နေသားသမီးမိတ်ဆွေအားလုံးမင်္ဂလာပါခင်ဗျာ2025ခုဇူလိုင်လအတွက်တလစာဟောဒရန်ကိုဟောကြားပေးမှာဖြစ်ပါတယ်ဒီကာလမှာငွေကြေးအလုံးရင်းနဲ့ဝင်လာတတ်ပါတယ်ငွေကြေးတွေလည်းစုဆောင်းမိနိုင်တဲ့ငွေကံကောင်းတဲ့ကာလဖြစ်ပါတယ်ခင်ဗျာကိုယ့်ရဲ့ဒါနကောင်းမှုတွေကိုအကျိုးပေးမဲ့အချိန်လို့ပြောရမှာဖြစ်ပါတယ်အဲ့တော့ငွေကြေးတွေစုဆောင်းနိုင်မယ်အလှူဒါနတွေလည်းပြုလုပ်ရတတ်ပါတယ်အဲ့တော့လုပ်မယ်ဆိုလို့ရှိရင်လည်းကိုယ်အစီအစဉ်တုန်းကတော့ခက်သေးသေးပေါ့နော်ဒါပေမဲ့တကယ်လုပ်တဲ့အခါမှာကြီးကြီးကျယ်ကျယ်ဖြစ်သွားတတ်ပါတယ်အဲ့ဒါလို့ဖြစ်ရင်လည်းကောင်းပါတယ်ပေါ့နော်နောက်ကိုယ့်ရဲ့မိတ်ဆွေဆွေမျိုးသားချင်းတွေကလည်းအလှူမင်္ဂလာဆောင်စတာမျိုးတွေပေါ်ပေါက်တတ်ပါတယ်ခင်ဗျာနောက်ခန္ဓာကိုယ်အောက်ပိုင်းမှာဝတ်တဲ့ပေါ့နော်ဥမာလုံကြီးတို့ဖနက်တို့ဒါမျိုးတွေလည်းထူးထူးခြားခြားဝင်လာတတ်ပါတယ်အလကားဝင်ရင်တော့လက်မခံသင့်ပါဘူးလက်တိတ်တတ်ပါတယ်နောက်ပြီးတော့ကိုမထင်ထားတဲ့ပေါ့နော်မိတ်ဆွေဆရာသမားစတာတွေဒီကကိုညီရတာမျိုးပေါ့နော်ထောက်ပံ့ပေးမှုရတာမျိုးတွေကြုံတွေ့ရပါလိမ့်မယ်ခင်ဗျာနောက်ပြီးတော့ကိုမဟုတ်ဖဲနဲ့ပေါ့နော်အဆွဆွဲပြောဆိုခံရတာမျိုးတွေအစစ်ဆေးမြင်းများခံရတာမျိုးအစစ်ရှိတဲ့တတဝါအကြိုက်ခဲခံရတာမျိုးတွေဖြစ်တတ်တာကိုတော့သတိပြုသင့်ပါတယ်နောက်ကိုအိမ်မှာသုံးတဲ့စစ်ပစ္စည်းတွေအကြောင်းမျိုးမျိုးနဲ့ပေါ့နော်ပြစ်တာတို့ထွက်တာတို့တခိုးခိုးခံရတာတို့ဒါမျိုးတွေကြုံရတတ်ပါတယ်နောက်ကိုလုံနေတဲ့လက်ရှိအလုံးမှာလည်းနည်းနည်းစိတ်မပါဘဲနဲ့ပေါ့နော်စိတ်မဝင်စားဘဲနဲ့ဖြစ်နေတတ်ပါတယ်ဒါပေမဲ့အလုံးထွက်တာတို့ပြောင်းတာတို့ပေါ့နော်မလုပ်သင့်ပါဘူးလုံရင်လည်းတိတ်ကြိုးမပေးဘူးပေါ့နော်လက်ရှိအလုံးမှာကိုမထင်ထားတဲ့အချိန်မှာထူးထူးခြားခြားအောင်မြင်တာမျိုးယာရုတိုးတာမျိုးလုပ်ပိုင်ခွင့်အာဏာတိုးတာမျိုးတွေကတော့ကြုံလာပါလိမ့်မယ်ခင်ဗျာနောက်ပြီးတော့ကိုယ့်ရဲ့အိမ်နာလေးမှာပေါ့နော်အထူးသဖြင့်အိမ်ယာနာတွေမှာတရေပြားလိုဟာမျိုးတွေပေါ့နော်ရောက်နေတာမျိုးရှိနေတတ်ပါတယ်ဒါမှမဟုတ်အိမ်နီးနားမှာတက်ပင်ကြီးကြီးရှိနေတာမျိုးတွေတော့လည်းရှိနေပါလိမ့်မယ်အဲ့ဒီအပင်မှာပေါ့နော်ဒီတာစိန်ငါသိန်းရေတွေပက်တာမျိုးတွန်တာမျိုးမလုပ်ရပါဘူးပေါ့နော်လုံမိလို့ရှိရင်သူကကိုယ်ခိုက်တာမျိုးတွေဖြစ်တတ်ပါတယ်ခင်ဗျာနောက်ပြီးတော့ခြေကျိုးမားတာမျိုးပေါ့နော်နောက်ကိုယုံကြည်ရတဲ့လူကကိုယ်ပြန်ပြီးတော့လိန်နာတို့နောက်ကျောတာနဲ့ထိုးသလိုဖြစ်တာတို့ပေါ့နော်ဒါမျိုးတွေလည်းကြုံတွေ့ရတတ်တဲ့ကာလဖြစ်ပါတယ်အချစ်ရေးနှလုံးသားရေးရနဲ့ပတ်သက်လို့ရှိရင်တော့ဒီကာလမှာကံစားတာထူကောင်းမွန်တဲ့ကာလဖြစ်ပါတယ်အဲ့တော့ချစ်သူနှစ်ဦးပေါ့နော်တယောက်နဲ့တယောက်ပြည်လဲမှုတွေရနိုင်မဲ့ကာလလိုပဲပြောရမှာဖြစ်ပါတယ်အခက်ခဲလေးတွေရှိရင်တောင်မှပြန်ပြီးပြည်လဲသွားမှာမို့လို့ဘာမှပူတရားမရှိပါဘူးအဲ့တော့ဒီကာလမှာကံကောင်းစေတဲ့ကဏ္ဍတွေကတော့နှစ်ကဏ္ဍခွန်ကဏ္ဍဖြစ်ပါတယ်အကျိုးပေးတဲ့အယောင်ကတော့အဖြူရောင်ငွေရောင်ဖြစ်ပါတယ်အညာခိုက်လေးတွေပြပြောက်ပြီးတော့မှကောင်းကျိုးချမ်းသာတွေရရှိလာစေဖို့အတွက်တနင်္လာနေ့မနေ့စောစောမှာကိုယ့်ရဲ့အိမ်ဖျားမှာနန်းကြီးတုပ်နှစ်ပွဲဆွတ်တော်ကပ်ပြီးတော့မှဆုတောင်းရပါတယ်ခင်ဗျာ